ตอลอเป็นน่ะวินนี่ล่ะป่ะเป็นน่ะวินน่ะเป็นน่ะวินน่ะป่ะเลยสมมุติสิสามีสามีวินนี่ล่ะเอ้ยโอ้กาเจ๋งเนาะเนี่ยน่ะกาเว้ยแต่แม้แล้วก็มองแก้กาดาเป็นตะมี้กาอ่ะนั่นแหละแม่นำแม่ดีกาเนี่ยมาเข้มยาอู้ลีน่าอยู่ตัวอ่ะไม่กลัวอู้สอตัวไม่เปล่ามาเปล่าไอ้สามีเนี่ยแฟชั่นแม้คุยแกเนี่ยแฟชั่นแม้ ซาเป็นนี่ดิเลยแกคุยพี่เนาะเฮ้ยน่าบ่เนาะน่าเราเลยยิงซี้ตักดายิงซี้ตักดาตัวนี้อยากตาเลยตุ๊กมาบ่เลยกูเนาะนี่ดูมาเจ้าเนี่ยป่ะตะดิซวยตาล่ะตะดิซวยตาจะเอาบ่ป่าวมาช้อเลยป่ะเนี่ยเอาน้องเออบ่ผิดเลยมาช้อเลยกาแม่ๆบ่เลยเปียวๆเปียวๆเลยกาแม่ๆเลยอยากจ้าริโอใส่กုံเนี่ยเออจม้าอยากจ้าริแม่ตัดชิมเออเจ้าแม่นี่แหละเออยากจ้าริโอใส่กုံมาบ่ เดียวก็เราไว้ท่านนี่อ่ะนะเออมาหุดามาหุดต้องยกกายอยากกงไปอ่ะล่ะสกายอ่ะสแลนทุกอย่างมีมากกงบ่เนาะมาช่อเนาะกงบ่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 
ไปชมว่าไปดูเออเสร็จแล้วมาไปกုံนาเปียวเลยว่าไปกုံนามาเลยตัวเราไม่กုံเลยตะเผยเสิกกုံเนี่ยตะเผยไส้มะกုံเนี่ยตะเผยเอาจ้าฤดูซี้กုံเนี่ยตะเผยไส้มะกုံเนี่ยตะเผยเอาจ้าฤดูลูจีนาต้องอย่างไม่เห็นใช่เลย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 ไม่
ပါအဲဒီလိုဒီလိုမဲလို့ပေါ့ဒါဇက်ကောင်အတွက်ဒါပြင်ဆင်တာလေးဆိုရင်ဘယ်လိုလေးရှိကြလဲအဲ့ဒါလည်းပြောပြကျွန်မကတော့မူးနေပြီသုံးနှစ်မှတစ်ခါပေါ်လာလိုက်နှစ်နှစ်မှတစ်ခါပေါ်လာတော့မူးနေပြီဟုတ်တယ်အမအသက်ရွယ်ပိုင်းတာနေပါ့ဗျနောက်ခုလည်းလိုက်လို့ရတာပါပဲအေးဟုတ်တယ်နော်ဒါကြစပင်းပုံစံနေဟုတ်တယ်စပင်းကွဲပြီးကြတော့လည်းအပြူကြီးပုံစံလေးပါပဲဟုတ်အပြူကြီးပုံစံဆိုပေမဲ့လည်းဟိုလိုလေဟိုလိုဟိုဒီတေးကြီးပြူကြီးမဟုတ်ပါဘူးရက်ကွက်ထဲမှာတချို့ကတစ်ခါကြလို့ရှိရင်လေကွက်ကိုမတိတလို့လေးနေနေတာဒါပေမဲ့အတွင်းထဲမှာလင်နာယူနေရောပြီးတော့မသိဘူးဒါပေမဲ့အဲ့လိုကွက်အဲ့လိုကြိတ်ပြီးတော့ဟုတ်ရှိတော့လားအဲ့လိုမျိုးဝင်းဝင်းယူတာဝင်းဝင်းကွက်ကိုပြောတာဝင်းဝင်းယူတာဝင်းတက်ကိုပြောတာမဟုတ်ဘူးနော်ပြဿနာကအမှုတွေကြည့်အောင်လုပ်တာငါကာရိုက်တာပြောအပြင်မဲ့ကြည့်နော်တော့အိန္ဒိယရာလေးပဲဒါပေမဲ့အတွင်းထဲမှာကြိတ်ပြီးလို့ကြည့်နေလေးပေါ့အဲ့ဒါဖြစ်နေတာရင်းရင်းလေးယူနေတာဒါဆိုရင်ဒါအဲ့ကိတ်တာတော့လောကလားရေဖုံနေမှာပေါ့နော်အေးမမအားရနေတိတ်မရိုက်ဘူးတော့နော်လေအောင်ပေါ်တင်ဟမ်ပေါ်တင်လေအားအဲ့ကျွန်တော်ပေါ်တင်ယူပေါ်တင်နိုင်ကြီးရတယ်ပေါ်တင်ပေါ်တင်နိုင်ပေါ်တင်နိုင်မှာတော့ဒါဆိုအကုန်လုံးစုံတဲ့ဟာလေးဆိုတော်တော်လေးခွင့်ညရမှာဒါကရရလို့ရှင်တကယ်ဟုတ်တယ်ဘလို့ရအောင်မနေ့အိမ်နေစင်နေရနော်ပွဲကတ်တာအောင်မနေ့ရှိနေရသူကတအားပြောတတ်တော်လေးကျွန်မဟုတ်ဘူးငါဘယ်တော့မှတေရုံရှိနေရပွဲထိုးလို့ဆူတောင်းပြတာလေအဲ့တော့ဆူတောင်းမှုလေညပြောလဲရောင်ပြီးတော့လေဘာနေသမီးလဲလို့ကျွန်မကျွန်မလက်ကတော့ရပါတယ်ဟုတ်ပါအဲ့ပါဆူတောင်းမှုဘာနေသမီးတော့ကဲကဲတူပြောတော့နားတော့ဟဲ့နက်ကရောလိုပဲနင်းပြောတတ်တယ်ငေါ့လည်းထည့်ပြောပေးပါရဲ့ဆိုတော့ तू ကလေကတ်တီတီဘာနေသမီးလဲအဲ့ဒါပွဲကတ်တာကိုယူနေရပြီရိုက်ရင်တော့မသိဘူးအဲ့မှာနှစ်ယောက်သားအတွဲများရယ်နော်ကျွန်တော်တို့ဘောကတို့နှစ်ယောက်ရိုက်လို့ရမှာမလားမသိဘူးကိုကမူပြအရှိန်းတာကျွန်တော်တို့ကရမှာလားမသိဘူးချွေးရေးတာတော့လည်းချောလည်းအသိအစုံမပါလို့တော့မာလေးအဲတစ်စင်းတော့ပါပေးပါဘူးလို့ပြောတာတော့ဆိုတာသောဆိုတာမကျောင်းနေတဲ့တိတ်မသမီးနဲ့ကားရဲကတာဒုတိယအချိန်နော်ဟုတ်ပါဆိုတော့နာမည်ပဲဆောင်းတာလူမဆုံးလူမဆုံးဟာသမီးငငယ်လေးတွေကတိုက်ခင်းရတယ်မမပါရေရေကတချင်တချင်လောက်ကြိုက်တယ်နော်သမီးငငယ်ငယ်ကြီးနေလေသူနဲ့တောင်းနေပါတယ်ဒါသမီးငငယ်လေးတွေအားပေးခဲ့တာချစ်မနဲ့ရဟုတ်ပါပြီဟုတ်ပါပြီကလေးလေးပဲရှိသေးတယ်မနေ့ကမှဆက်ရှင်ပြီဟာပြောနေတယ်ဇုံငယ်နာမည်ဝတ်ဇုံငယ်တင်းငယ်စကားစားတော့သူကလို့ချစ်မှုကောင်းတယ်လေသူလေးငယ်တယ်လေချောတယ်
မမိုးပြင်းလည်းငယ်မှာပါမိုးပြင်းလည်းချင်းဟမ်မိုးပြင်းလည်းငယ်မှာပေါ့မိုးပြင်းเนี่ยရွယ်ดูแล้วเว้ยพี่แม่มูပြင်းแลช่อดะแล้วเลยช่อดะไม่ပြောပြဘူးนะพี่ๆก็นอนๆโยยชัดตัว40ဆိုတော့ချင်းနေတယ်40เนี่ยติดနေอ่ะโอเควายละ29มาพี่4นิดตะคาเว้ยตะตัดจีโหเลยตะนิดจีโหเอออ่ะงั้น4นิดไม่เปลี่ยนเลยน้องพ่อใหญ่เนี่ยน้องก็จะพี่นะโอ้คุยเนี่ยกูมาดิเปียกูลิ้นนูเนี่ยก็ก็ตะมีเลยอ๋อชื่อตรุเนี่ยเมคอัพทาอะยังโนอ่ะဆိုแล้วเมคอัพเปลี่ยนได้เฉยนี้เนี่ยโตเองเลยลิกูอ่ะอีตันตะมาဆိုတော့ลิ้นนูอเมรันงี้จีบชีเนี่ยกูยังอ้าจักแกอ่ะอู้ตัวติ้วส่งเลยกูสู้ไม่ได้ไม่ได้ไม่ช่วยล่ะมาสู้ๆไม่ได้แล้วกูมาเอาจิไม่เปียวโอเคลิ้นกูนี่เนี่ยเบ็ดที่เราเช็ดแจ่มมาพี่เนาะหอบเดดอเนาะสักเนี่ยวินนี่ล่ะบาเป็นหน้าวินน่ะเออจะไม่จักอ่ะเออต้องไม่ชื่อสักเนี่ยวินนี่อ่ะบาเออโอเคအတောင်တနေရတယ်မိညာလောကတယ်မသရှိနေတာရှိနေတာဟုတ်ကဲ့လေးရှိပဲမရောက်လာတည်းလေးကဟိုအငိတ်ကတာပဲဗာလေနော်တော်မကအရန်တော်တာအရန်တော်ကိုယ်ထက်ဘာလို့နေရဖယ်ပြီးတော့မဲသူကဟိုရင်ကျင်းမှုအခုရင်ကျင်းမှုကြောင့်မဟုတ်ဘူးလင်းကကြတော့ဒီစုကာယီတိပြိုင်တာဒီမောင်စမေးဝင်းတို့နဲ့တက်နေတယ်ရန်ကုန်တိုင်းကိုစားပြီးရတယ်ဒုတိယရာအော်လာဝေးတော့မရှိပါဘူးကာပြိုင်တော့ကတော့မင်းသားကပဲဒါပေမဲ့လက်ကမောင်းကကကတတ်တာမင်းသမီးကတကယ်ကတတ်တာအော်လက်ချိုးချီတော်လိုက်တာအဲချိုးရဲ့ယောက်ျားတွေကိုစိတ်ကုန်တယ်အကုန်ယောက်ျားတွေကို तू ကမကုန်ဘူးဆိုတော့ तू မပြောမပြောအဲ့ဒါတွေနဲ့အသက်ရှင်မဲကိုရေခဲနဲ့အသက်ရှင်မဲချင်းကိုရေခဲကိုနေတို့လေချင်းကိုဘယ်လိုစားမှာချင်းကိုမှငုံထားမှာအဲ့တော့ तू ကလည်းစဉ်းစားရပါတော့ဟောဒီခါလေးကြရင်လည်းရရရဆိုတော့ကိုကကိုရဲ့ပုံစံလေးနဲ့ဖြစ်အောင်လေးဖြစ်အောင်လေးနော်ခုလိုမျိုးသမီးတို့ငငယ်လေးတွေအားပေးခဲ့ရတယ်ချစ်ရတယ်အမနိုင်တယ်လေတူတူရိုက်ကူးခင်ရတယ်ငငယ်ငယ်ချင်းနဲ့လည်းပြန်ဆုံးပါဦးဟုတ်ကဲ့ကဲ့ပရိသတ်ကြီးအတွက်တော့ခိတခဏအပန်းဖြေရမယ်စကားလေးမျိုးလို့ဘိုးဘီတို့အားပေးပါလိုအပ်တာရှိရင်လည်းခွန့်လွတ်ပါလို့ကြိုတောင်းပန်ပါတယ်ရှင်အားပေးပါလို့လည်းဘိုးဘီတို့ဖိတ်ခေါ်ပါတယ်ရှင်ဘာလို့ဒီအားခေါ်ရင်းပါဘာလို့နော်မိမတန်းနဲ့ပြောကြတယ်ကတော့ဒီကားလေးကတော့ဒါနမည်နဲ့တင်ပရိသတ်တွေလည်းစိတ်ဝင်စားနေပေါ့နော်ဆိုတော့ဒါမားရီနဲ့လည်းခုမှစုံရတာပေါ့မတကယ် entertaining ဖြစ်တဲ့ရုပ်ရှင်စကားလေးတကားဆိုတော့ပရိသတ်တွေလည်းအကြိုက်တွေ့မယ်လို့ညွှန်လို့ပါတယ်ဟုတ်ဆောလည်းပြောပေးပါတူတူပါပဲတော့ပြည်သူမောနေဦးမယ်နင်မောနေဦးမယ်ဆောမောနေပါလေကားအရန်မောင်းလား